ဲငငယ်ချင်းတို့ရေညနေဘယ်ဆိုင်မှာထိုင်ကြမယ်ဆိုပြီးတော့ဘော်ဒါရီစုပြီးစားကြတောက်ကြတာမျိုးလေးတွေကလည်းဘဝမှာပြောကြတဲ့မျိုးပဲမဟုတ်လားဒါပေမဲ့လူဆုံးပြီဆိုရင်လူတကူစိတ်တမျိုးနဲ့အကျင့်ဉာဏ်မတူကြပါဘူးဒါဆိုရင်အဲ့လိုတငငယ်ချင်းတွေနဲ့တွားကြလာကြစားကြတောက်ကြပြီဆိုရင်ဒီလိုလူတွေပါနေလားဆိုတာလည်းမစဉ်းစားကြည့်ကြရအောင်ဟုတ်တယ်သူကတော့ရောက်တာနဲ့ဘုံကိုလက်ထက်ကမချတာပြန်တဲ့အထိပဲဆိုရင်လူမျိုးတွေစားကြရမှရောက်လိုက်ပုံရိုက်ပြီးတင်မယ်ကြည့်လို့ရှိရင်လည်းလူတီတဒိန်ဒိန်နဲ့ဘုံနဲ့မျက်နှာခွာတယ်မရှိဘူးဗျဘောရိုင်းထဲမှာဒီလိုလူပါရင်ဘုံကြီးအလုံးတင်ထားပြီးတော့ဤဆုံးကင်တဲ့လူကပူတော့ကြည့်ဒါမှမဟုတ်ပေးရှင်းကြည့်အဲအဲ့လိုပညာပြတင်ပြရမှာပဲလေဟုတ်တယ်မလားအေးလာနေပြီရောက်တော့မယ်တာကြီးဘယ်ရောက်ပြီလဲဆိုရင်အဲ့လိုအမြင်ပြန်ဖြစ်နေတဲ့တကယ်စမျိုးကိုဘယ်တိုင်းမှရှိနေလားမြ။တန်းထိတ်ကလာလိုက်တာနှစ်နာရီလောက်ကြာတတ်တဲ့မျိုးတွေပါ။ကြားဖို့စားဖို့တစ်ခုခုလုပ်ဖို့ချိန်နိုင်အမြင်နောက်ကြာတတ်တဲ့လူမျိုးလဲတကယ်ချင်းအခွေတိုင်းမှာပါနေတတ်ပါလေ။လူဆုံးတဲ့အထိရောက်မလာမှဆိုလို့အိမ်ထိသွားပင်ရလောက်အောင်နောက်ကြာတတ်ပြင်းတတ်ပြီးတော့လာနေပြီးရောက်တော့မယ်ဆိုရင်ဂျင်းစကားကိုခဏခဏကြွေးတတ်တဲ့တကယ်ချင်းမျိုးပါ။နောက်တစ်ခုကမမစ်ဘွားရို့Daddy's princess ဆိုပါပဲ။ရောက်တဲ့ရက်ကနေဘယ်သူနဲ့ဘာလုပ်နေလဲဆိုတာအိမ်ကဒါမှမဟုတ်ရင်ကိုယ်ကြီးကြောက် report တင်နေရတဲ့ငွေချင်းတွေ။ပုံမှန်အတီးပေးတာမျိုးထပ်ပို့တဲ့သူတို့ကတော့တနာယူ16ခေါက်လောက်ပုံဆက်ကြပါမယ်။သူကပုံမဆိုင်နေမှာပုံတော့ကံကလာနေတတ်တဲ့သူမျိုးပါ။တပြန်မချင်းအချိန်ပြည့် report တင်နေရတဲ့ငွေချင်းမျိုးကတော့တိတ်တော့အဆင်မပြေလာဘူးပေါ့ဗျ။လူဆုံနေတော့မှအစိုးရထပြန်သွားတတ်တာလေ။သူတို့တွေပါပဲ။နောက်ပြီးတော့မီတက်ကရောခုနိုင်မီတက်ကလိုနာမည်ပေးထားတဲ့တကယ်ချင်းမျိုးတယောက်တော့တော့မြေပါလိုက်ကြပါမီတက်ကရဲ့အတိတ်ပင်ဟာမျိုးပြက်ပထမတစ်မျိုးကဘူးလာပြီဆိုဘူးလာဆယ်ရဲနောစာမကျက်လို့ဖေးရရိုက်တာနဲ့စားလိုက်တာပြက်သွားတဲ့ရီးသားပေါင်း16000လွမ်းလာပြီးအကြိုက်ဆုံးမင်းသားမင်းသမီးကဘသူနဲ့ယူသွားတာဆိုတာကြီးပါအစုံပြောပြီးမူတတ်တဲ့လူမင်းသားမင်းသမီးတွေပါနောက်အတိတ်ပဲတစ်မျိုးကတော့မိတ္တကားကြီးလာပြီဆိုရင်ကြားရတတ်မယ်ပေါ့ဗျာဘယ်သူမှမဘူးတင်သူကအဝေါ်ဆွဲနေဆိုမျိုးဖွဲ့တဲ့ကမိတ္တကားကြီးတွေကိုလည်းမန်ရှင်ခေါ်ပြီးတော့ဂုဏ်ပြုပေးလိုက်ပါဦးဗျာဒါပြီးပြီဒီလိုမင်းရဲ့အတန်းကြီးကြားမှုကြမယ်ခင်ဗျာတောက်ကင်ကတိတ်နေတာညဘယ်သွားမယ်ဘာလို့မလဲမင်းမတီးဘူးလို့ပဲပြောတတ်ကြတယ်အဲသူတောက်ပြီးသွားရင်တော့ဒီကပြီးရင်ဘယ်သွားအောင်မှလဲဆိုရင်ခဏခဏမေးတတ်တဲ့ပြင်ပါကျေးဇူးမယ်ဆက်သွားမယ်ဆိုပြီးအိမ်ပြန်လာတဲ့အခုလုံးချင်းတွားချင်တဲ့သူတွေပါသူကြောင့်ဘွဲပူချီသွားတာမျိုးလည်းဖြစ်တတ်တယ်လို့ဘယ်သူမှမပြန်ရအောင်လိုက်ရမယ်ဆိုပြီးတော့အတင်းကြီးကြတာမျိုးလည်းလုပ်တတ်တာကြောင့်ဒီလိုထားရမယ်တကယ်ချင်းမျိုးပါဒါတွေကတော့ကျွန်တော်တို့တကယ်ချင်းနေကြတဲ့မှာအများဆုံးတွေ့ရတဲ့သူမျိုးလို့ယူဆပြီးရေးထုတ်ထားတာဖြစ်ပါတယ်အဲဘွားခွက်ကျော်လာရင်ဘိုးလိုကျွမ်းလာတဲ့တကယ်ချင်းမျိုးလည်းကြံနေသေးတယ်လို့အတန်ဆန်းကျင်ရတဲ့သူနဲ့အဲ့တွေးဆိုတဲ့တကယ်ချင်းမျိုးတွေဘူးလာတိုင်းရီးသားဟောင်းကြီးဖုံးဆက်လို့ပုံသိမ့်လေးထားတဲ့အချက်ကြီးသူတွေအကြောင်းကိုလည်းနောက်ဗီဒီယိုလေးမှာအရင်တင်တော့ဆက်လက်ဖော်ပြတော့ပါအောင်ခင်ဗျာဒီဗီဒီယိုလေးကိုကြိုက်တဲ့အတွက် like and share လုပ်ပေးလိုက်ကြော်ဝင်ပေးလို့ရပါတယ်နောက်ထပ်ဗီဒီယိုကြီးရဖို့ဆိုရင်လည်း page လေးကို like လုပ်ထားဖို့ page ခေါ်ပါတယ်ဗျာ